ကျွန်တော်တို့အခုမြန်မာနိုင်ငံသားတယောက်ကိုတနေရာနဲ့မချပါနဲ့ဒီကနေ့မနေ့ပိုင်းကရန်ကုန်မြို့ကိုထိုင်းဝင်ကြီးချုပ်ရောက်ရှိလာခြင်းအတွင်းထိုင်းနိုင်ငံတယုံရှိမှာစန္ဒပြခွင့်ရဖို့စူးစမ်းခဲ့ပေမဲ့ရန်ကုန်တိုင်းအစိုးရကငင်းပယ်ခဲ့တာကြောင့်လူခွင့်လှုပ်ရှားသူတွေဟာမြို့တော်ခမ်းမရှိမှာပဲစန္ဒပြခဲ့ကြပါတယ် မြန်မာနိုင်ငံသားလူငယ်နှုတ်ဦးတို့ဒုတမှုဆိုတာနဲ့ဆွေးကျင်တင်စီစီတဲ့ဖြစ်စဉ်ကိုအမြန်ဆုံးပြန်လည်သုံးသပ်ပြီးတော့နိုင်ငံတကာစုံစမ်းစစ်ဆေးရေးအဖွဲ့တွေရဲ့အကူအညီပညာရမိဘညာတွေအသုံးပြုပြီးပြန်လည်တူးဆွဖော်ထုတ်ပေးပါ။ထိုင်းနိုင်ငံသားထဲကပဲပြန်လည်ထုတ်ပြဝေဖန်နေတဲ့ထိုင်းရဲတပ်ဖွဲ့ရဲ့အားအနေချက်တွေကိုပွေလင်းမြင်သာစွာခင်ရှင်းထုတ်ပြန်ပေးပါ။ဒီ
ကျွန်တော်တို့တွေရုံကြည်မှုတွေကင်းမဲ့သွားနိုင်တယ်လို့ကျွန်တော်တို့ဒီဘေးသားပြပါစေ။ညီမလို့သမားနှုတ်ကိုလူသက်မှုနဲ့အရေးယူအဖြစ်ပေးဖို့ထိုင်းမြန်မာချင်းချင်းရဲ့ပြပြသွားနိုင်တဲ့အထိကျွန်တော်တို့တွေရုံကြည်မှုတွေကင်းမဲ့သွားနိုင်တယ်လို့ကျွန်တော်တို့ဒီဘေးသားပြပါစေ။ညီမလို့သမားနှုတ်ကိုလူသက်မှုနဲ့အရေးယူအဖြစ်ပေးဖို့ထိုင်းရဲတပ်ဖွဲ့ကအကြံပြုတိုက်တွန်းထားတဲ့အစီရင်ခံစာကိ
ကျွန်တော်တို့ကနိုင်ငံသားတွေကိုနိုင်ငံကိုယ်တိုင်ကိစ္စကိုနောက်တိုင်းနိုင်ငံမီဒီယာတွေသူတို့ကိုနိုင်ကိုယ်တိုင်ကိစ္စကို မကျေနပ်တာလက်မခံနိုင်တာဗမာဒီပြစ်မှုမှာတကယ်လို့မတရားအမှန်နဲ့မတရားတဲ့အတိုင်ကျွန်တော်တို့မာဒီကဒီလူသက်မှုကိုကျွလွန်ခဲ့တယ်ဆိုရင်လည်းအဲ့အတိုင်ကျွန်တော်တို့လက်ခံမယ်တကယ်လို့မကျွလွန်ခဲ့ဘူးဆိုလို့ရှိရင်လည်းမကျွလွန်ခဲ့တဲ့အတိုင်အမှန်တရားကိုပေါ်ပေါက်စေခြင်းနဲ့နောက်ဒီပြစ်မှုကြောင့်နိုင်ငံတကာမှာမြန်မာနိုင်ငံခီးသွားလုံငန်းအမဲဆက်ဖြစ်မှာကိုကျွန်တော်တို့အမှန်စို
က်ခံပြီးအသက်ခံပြီးချင်းချောက်ခံပြီးဆိုရင်မြန်မာတန်ရုံကနေပြီးတော့အရေးတူရှိဖို့အရေးကြီးတယ်ဗျ။ဒါဆိုတော့မြန်မာတန်ရုံကနေပြီးတော့တို့နဲ့မဆိုင်ဘူးဆိုတဲ့အနေအထားမျိုးအဲရှေ့ပိုင်းမှာနေခဲ့တာတွေလည်းအများကြီးတွေ့မြင်ရပါတယ်။အဲ့လိုဖြစ်တော့ဗျာဟိုငါတို့လုချင်တာလုဒီအစိုးရကမပါဘူးမြန်မာတန်ရုံကမပါဘူးဆိုတဲ့အမြင်မျိုးကိုထိုင်းနေရမြင်နေတယ်ဗျ။မြင်နေတော့ကျွန်တော်တို့ဟလာကျွန်တော်တို့ကိုဂူးဆိုင်မဲ့လူမရှိဘူးကျွန်တော်တို့ဘက်ကရက်တီပေးမဲ့လူမရှိဘူးဆိုတော့မြင်တော့သူတို့ကလဲရဲစရဲနဲ့အခုလိုလှုပ်လာတဲ့သဘောဖြစ်ပါတယ်မလေးရှားတို့ရိုးရီးယားတို့မှရောက်နေတဲ့မြန်မာတန်ရုံတွေကအဲ့ဒီမှာရှိတဲ့လူမှုအသင်းအဖွဲ့စည်းတွေနဲ့ဟလာဟို24နာရီပေါ့ဗျာအချိန်ပြည့်အဆက်အသွယ်ယူပြီးတော့ဒီကိုတိုင်းသားတွေကိုလူမျိုးတွေကိုနိုင်ငံသားတွေအရေးကိုထဲထဲဝင်ဝင်စိတ်ဝင်စားလှုပ်ပေးသင့်တယ်လို့မြင်တယ်ထိုင်းဝင်ကြီးချုပ်ရဲ့နေ့တာခီးစဉ်အတွင်းနေပြည်တော်မှာနိုင်ငံတော်သမ္မတဦးသိန်းစိန်နဲ့တွေ့ဆုံခဲ့ရမှာခိုးတော်ကျွန်းလူသက်မှုကိစ္စကိုလည်းဆွေးနွေးခဲ့တယ်လို့သိရပါတယ်ပြမယ်ဆိုတော့ဒုသမ္မတကြီးကိုလည်းတို့ကအားကိုးပါတယ်ထိုင်းဝင်ကြီးချုပ်ကလည်းတို့နဲ့ပေါ့နော်ဘာသာတူပဲဟလာလူမျိုးချင်းလားမတူကြဘူးလားဘာသာတူပဲမဟုတ်လို့သူတို့လည်းမဟုတ်မမှန်နဲ့ဘက်ကတော့ရက်တိမှမဟုတ်ဘူးလို့ပဲယူဆပါတယ်ထိုင်းနိုင်ငံကမြန်မာရွှေပြောင်းအလို့သမားများအဖွဲ့ကလည်းဖြစ်တဲ့နိုင်ငံသားနှစ်ဦးအသက်ခံရမှုမှာထိုင်းဆိုရကတရားဥပဒေစိုးမိုးရေးနဲ့အညီဆောင်ရွက်သွားဖို့အမှုကိုပြန်လည်စုံစမ်းစစ်ဆေးပြီးမျှတမှုရှိအောင်ဆောင်ရွက်သွားဖို့စတဲ့အချက်တွေတောင်းဆိုထားတဲ့စာကိုဒီနေ့ဆန္ဒပြပွဲကိုပေးပို့ခဲ့ပါတယ်ခင်ဗျာ။